traitor cop, the tape in me. She my damn, I think never going. In my late cold tea, Lou at the she and go. 90s, 80s. You're a colo yatin, or a certain noddy yaji. You're the looking lady, and I could get to me. I'm ready for love. Yeah, yeah, yeah. Call Jimmy. ကကလိန်တယ်တော်တော်ကြီးပြောစကားနားမထောင်စောပလော်တီပြီးတော့အမြဲတမ်းဆုံးမမယ်ခေါ်ရီဟာလာအမြဲတမ်းနေပါလိန်လိန်မမအိမ်သေးပဲစာရင်နဲ့ဆိုင်အားလုံးမှတ်ချစိတ်သေးလဲခေါ်ရီအိုင်လောက်ဝဲကျွေးမတစ်ချိန်တည်းနဲ့အစားအမြပြီးပဲခောက်ထွက်ရင်နည်းနည်းလေးတော့လိန်ဆွဲမယ်လောက်ကင်တီတကြနဲ့ခေါ်ရီဘယ်နေရာမှဆိုအေးစစ်ပြီးတဲ့ခေါ်ရီနှကန်လေးကိုနမ်းပေးသလိုထော်ပြီးတော့